စုဘစန္ဒပြမြူမြပါဝင်တဲ့အတွက်ကြောင့်ပြည့်ကံချခေတ်လူများနဲ့အမှုစီစီစဲသူများမှတင်းလျော်သူများကိုဒါမဲ့တဲ့တဲ့ကျွတ်အခါတမယမှာစီချမ်းပြေစွာကုသကောင်းမှုပြုလုပ်နိုင်ဖို့အတွက်လူမြင့်ခြားသားကုန်များပြည်မီဖြစ်ကြောင်းကျွန်တော်ပြောကြားလိုပါတယ်အကျင်းထောင်အချုပ်ထောင်နဲ့စခန်းတိတိမှာအကျင်းကြခံရသူ1316ဦးကိုလွှတ်ပေးဖို့နဲ့အမှုရင်ဆိုင်ရတဲ့သူ 4320ကိုလည်းအမှုတွေပြိတ်သိမ်းပြီးအမှုကလွတ်ပေးဖို့စစ်ကောင်စီကဒီကနေ့အမိန့်ထုတ်ပြန်လိုက်ပါတယ်။ဒါကြောင့်စုစုပေါင်း6636ဦးဒီနေ့အော်တိုဘာလ18ရက်နေ့မှာလူငင်းချမ်းတာကွန်းနဲ့လွတ်မြောက်လာတာပါ။အဲ့လိုလွတ်ပေးလိုက်တဲ့အထဲမှာနိုင်ငံဃောင်းဆောင်နေဖြစ်တဲ့တမရဦးဝင်းမြင့်နေနိုင်ငံတော်တာဝန်ခံဘုတ်ကိုဒေါ်အောင်ဆန်းစုကြည်တို့တော့မပါဝင်ပါဘူး။နိုင်ငံဒီဆောင်ရေးမှတရက်တရားပါဝင်နိုင်ဖို့ဆိုရဲရည်ရဲချက်နဲ့လွတ်ပေးတာဖြစ်တယ်လို့ စက်ကောင်စီပြောခွင့်ရပြန်ကြားရေးဒုတိယဝန်ကြီးဗိုလ်ချုပ်ဆောင်မင်းထွန်းကပြောပါတယ်အဲကျင်းသူအကြံသားတွေကတော့အဲအိုက်တမ်မှာကန့်ပတ်ချက်တွေအတိုင်းတွန်းပေးတာပေါ့နော်ကျွန်တော်တို့ထုတ်ပြန်တဲ့ထက်မှာပါပြီးသားပါဒီကတော့ကျွန်တော်တို့ဒီတို့ပါပြည့်တယ်လောက်ခက်ကြပါ့မယ်သို့တော့အူချိန်ပါလဲဒါကိုနိုင်ငံတော်ဒီဖောက်ရေးမှာဝန်ကြီးကပါဝင်တော့ ဝန်ကြီးအုံညီလာလည်းကျွန်တော်ခေတာကြောတဲ့အဖြစ်ပါလေကုမ္ပဏီကနိုင်ငံသားတွေပဲဖြစ်ပါလေကုမ္ပဏီကနိုင်ငံသားတွေနိုင်ငံသားတွေဖြစ်တော့ကြာဒါပေမဲ့နိုင်ငံတော် DeFi မှာတကြတာပါဝင်နိုင်ဖို့ကျွန်တော်ပေါ့ပြပေးခြင်းမှာဖြစ်ပါတယ်နိုင်ငံတော်သမရဥဝင်းမြင့်နဲ့နိုင်ငံတော်အတိုင်းမယ့်ငတ်တော်ဆန်းစုကြည်တို့ကတော့လက်ရှိအချိန်အထိအမှုရင်းဆိုင်နေရဆဲဖြစ်ပြီးလွတ်မလွတ်ကတော့အေးအေးယူထားတဲ့အမှုအပေါ်မှာပဲမူတည်တယ်လို့သူကပြောပါတယ်အခုလွတ်ပေးတဲ့သူတွေထဲမှာနာမည်ကျော်ကြားသူတွေရုပ်ရှင်သရုပ်ဆောင်တွေနဲ့သတင်းသမားတွေပါဝင်ပါတယ် New Saturday Democracy အဖွဲ့ချုပ် NLD ပြန်ကြားရေးတော်ကံမုံရအောင်ရှင်ကချင်ဝေးသတင်းဌာနကဥလာရော Sampd 4 Media ကဥလာရောမတ်ဆိုင်နုပန်မြစ်ကြီးမသတင်းဌာနကဒေါ်တင်တင်အောင်ကိုဂျိမ်းစ်ခစ်ပုံရိတ် Media ကကိုအောင်ခန့်နဲ့သတင်းထောက်ဦးကျော်မြင့်တို့လည်းလွတ်မြောက်တဲ့အထဲမှာပါဝင်ပါတယ်အခုလိုလွတ်ပေးရတာကနိုင်ငံတကာနဲ့အာဆီယံကိစ္စတွေမှာမျက်နှာပန်းလှအောင်လွတ်ပေးတဲ့သဘောပဲလို့ မနလေတပိတ်အင်အားစုဦးဆောင်သူကိုသူရအောင်ကပြောပါတယ်။တကယ်တည်းကအကြောင်းရင်းမရှိပါဘူးကော။ဒါသူတို့ရေလုံလုံလှုပ်လှင်တိုင်းလေးပေါ့နော်။နိုင်ငံကမှာလဲသူတို့ဒီအာစီယံကိစ္စကြောင့်ဝင်နေတာလောက်အောင်လို့ဟိုပကြက်ကြတာကျွန်တော်တို့လွတ်ပြေးတယ်လွတ်ပြေးတယ်လေပြောလိုက်တယ်။ဥပမာ၁00ရာခိုင်နှုန်းလောက်ပဲလွတ်ပြီးသူတို့60ရာခိုင်နှုန်းပြန်ဖမ်းနေရပါပေါ့။ကျွန်တော်ကဒီဘောမှာတော့ကျွန်တော်အယုံကြည်လည်းမရှိဘူး။ကျွန်တော်တိတ်သေးတော့ဟိုခေါင်းဆောင်ပိုင်းလေးကိုအဲ့လိုမပေးဘူးကျွန်တော်တို့ เออจําแพคถูกคว้นลูเนี่ยมาป๋าแล้วกรีดอีเน็งเนี่ยเน็งจิ๊งหรอกอ่ะตกไปเลยเกณฑ์นี้เนี่ยเล็บด้วยมาก็เรารู้ยောက်ลาเลยส่วนเราคอมมูนไลน์ไตกันได้ก็ในไตพี่แล้วทันดาลูกตะเนปึดไปแล้วทันดาเลยจะจะปอกปึดกับชุก้นน่ะมาเว้ยเน็งไหนย่าอองโดเลยตัวนี้เน็งเน็งบ้างทุกคู่โจิญโดเว้ยเตียเอาต้องชะไล่ไปไอ้ประมาณไล่เน็งเลยย่ามันไม่ออกอ่ะอจริงๆจะหนึบไปอ่ะรากปิรินปิปะพี่อ้าฤเจ้าไม่หุบเว้ย ဒီကိစ္စတွေမတိုင်ခင်ကလည်းစ िस စ်ပြီးတော့လှုပ်ပေးနေတာရှိရလို့ဗိုလ်ချုပ်ဆောင်မင်းထွန်းကညင်းချက်ထုတ်ပါတယ်စစ်ကောင်စီအနေနဲ့စိတ်ယဉ်စီရနာမှန်ရှိရဆိုရင်နိုင်ငံကောင်းဆောင်နေအပါအဝင်အာဏာသိမ်းခြင်းနဲ့ဆက်ဆက်နေသူအကောင်လုံးကိုချွင်းချက်မရှိလှုပ်ပေးဖို့လိုတယ်လို့မြို့သားဒီမိုကရေစီအဖွဲ့ချုပ် NLD ထိပ်ပိုင်းခေါင်းဆောင်တဦးဖြစ်သူဦးအောင်ကြီးညွန့်ကပြောပါတယ် ဒီနေ့နိုင်ငံရကံနဲ့အစည်းအဝေးတောင်းဆိုထားတာကဒါတွေကိုချွင်းချက်မရှိလွှတ်ပေးဖို့တောင်းဆိုထားတာပေါ့နော်တကယ်ယူသားဖြောက်မှတ်တဲ့စည်စနာတိုင်းဆိုလို့ရှိရင်တောင်းဆိုတဲ့အချိန်မှာအခုနိုင်ငံရေးနဲ့ပတ်သက်တဲ့တင်းကျည်းနဲ့ပတ်သက်ပြီးဆက်ဆက်ပါ ပါတဲ့လ vecion ရင်ကြီးအကုန်လုံးကိုလှုပ်ပြေးပို့လို့တာပေါ့အဲ့လိုလှုပ်ပြေးတဲ့အခါကျတော့မှလည်းပဲနိုင်ငံရဲ့ stakeholders ကြီးကနိုင်ငံကြီးမှာအကုန်လုံးလွတ်လွတ်လပ်လပ်ပြုပေါင်းပါဝင်ဆောင်ရွက်နိုင်တဲ့အနေအထားမျိုးမှပဲအကျိုးရှိမှာပေါ့အခုဒီကိုကိုတိုင်းရဲ့ကိုကိုတိုင်းရဲ့အုပ်ချုပ်မှုနဲ့ကိုကိုတိုင်းရဲ့စနစ်ကိုတက်တမ်းရှည်ဖို့ရဆိုတဲ့ရည်ရွယ်ချက်မျိုးနဲ့လှုပ်တာမျိုးလောက်ကတော့ဒီကနေ့သမိုင်းမှာဖြည့်ရှင်ရမယ်နိုင်ငံကြီးပြည်သနာကိုအပြည့်အပြည့်ဖြည့်ရှင်တာဖြည့်ရှင်တယ်လို့မဆိုနိုင်ဘူးလို့ပဲပြောရမှာပဲလေ ကျင်းသားလေးကိုလွတ်ပေးတဲ့နေရာမှာရာဇဝင့်ကျင်တုံဥပဒေပုံမှန်400တက်ပုံမှန်ကွဲတစ်အရာလွတ်ပေးတာဖြစ်တဲ့အတွက်နောက်တစ်ချိန်ပြစ်မှုကျူးလို့ရင်အဲ့ဒီကျူးလွန်တဲ့ပြစ်ဒဏ်အပြင်အခုကြံရှိနေခဲ့တဲ့ပြစ်ဒဏ်ကိုပါဆက်လက်ကြခံရမှာဖြစ်ပါတယ်။ဒါကြောင့်အခုလိုလွတ်ပေးတာဟာနှောင်ချိုးမဲ့လွတ်ပေးတာမဟုတ်ပဲစိတ်ကောက်စီကအချိန်မရွေးပြန်ဖမ်းနိုင်တဲ့နိုင်ငံရေးတရားခံနေတာဖြစ်တယ်လို့နိုင်ငံရေးကျင်းသားဟောင်းများအဖွဲ့ကဥထွန်းကြည်ကပြောပါဗျာ။ အဲ့ကြကြက်တကကြီးသိချောင်ဦးဒီပုံမှာဒီ၄၁အနေနဲ့အပိုက်ထွဲ၄၁ဒီဟာလှစ်တဲ့အကြောင်မလို့ဒါဒီအဲဒီဒီနိုင်ငံရေးဆွေးနွေးပနာနဲ့နိုင်ငံရေးဆန္ဒအရာအပိပပြင်းပြကြတယ်လွတ်တာမဟုတ်ဘူးကြီးလေဒါကအဲနံရကာဖီအပါအဝင်ကြီးလေနော်နံရကာဖီအပါပါနေတဲ့အတွေ့ဒီဒီဒီသစ္စာပေရေးထားတဲ့ဓူရီကအစတော့ခင်ဗျားမင်းဆွဲရတာလေဟုတ်ပြီနော်နိုင်ငံရေးတကြံနေကြီးလေဆန္ဒရှင်ဖြစ်တို့ရ စီအဆတ်ဆက်မှာအဲ့ဒီလိုလောက်ထုံးလုံးကြီးတွေပဲသူတို့ကလုပ်ခဲ့တာလေစစ်ကောင်စီကတော့အခုလှုပ်ပစ်လိုက်တဲ့သူတွေအပါအဝင်အဖမ်းမခံရတီးပဲနေပုံမှန်905ကကြီးထုတ်ထားတဲ့အမှုပညာရှင်နေနာမည်ကျော်ကြားသူ34ဦးကိုလည်းပုံမှန်905ကကြီးကနေပြန်လဲရုပ်သိမ်းပေးခဲ့ပါတယ်နိုင်ငံရေးစိတ်သားများဂူကြီးစောက်ရှောက်ရေးအသိအေအေပီပီရဲ့ကောက်ယူမှုစစ်တမ်းတွေအရာစစ်အနာတိတ်ပြီးချိန်ကစလို့ဒီနေ့အချိန်အထိ အနာဒိမှုကိုဆန်းကျင်တော်လှန်လို့တရားရင်ဆိုင်နေရသူကစုစုပေါင်း8400ရှိပါတယ်ဒီနေ့မှာတရားရင်ဆိုင်နေရသူ4300ကျော်လွတ်ပေးမယ်လို့ကြေညာတဲ့အတော့လူ3000ကျော်လောက်ဆက်လက်ပြီးတော့တရားရင်ဆိုင်နေရမှာဖြစ်ပါတယ်ရှင်ကျွန်မခက်ပါပါရှင် RFE ရုံးချုပ်တီရှိယအမေရိကန်ပြည်ထောင်စုဝါရှင်တန် DC ကနေတင်ဆက်ပေးခဲ့တာဖြစ်ပါတယ်